မိန်းကလေးတိုင်းနားထောင်ဖို့ယောက်ျားတိုင်းလိုချင်နေတဲ့မိန်းမဖြစ်အောင်မနေပါနဲ့ယောက်ျားတိုင်းမရနိုင်တဲ့မိန်းမဖြစ်အောင်နေပါယောက်ျားတိုင်းလွယ်လွယ်ရတဲ့မိန်းမဖြစ်အောင်မနေပါနဲ့ယောက်ျားတိုင်းလွယ်လွယ်မရနိုင်တဲ့မိန်းမဖြစ်အောင်ကြိုးစားပါပြုံ့ညက်နေတဲ့မိန်းမဖြစ်အောင်မနေပါနဲ့စိတ်သက်မာကြောတဲ့မိန်းမတစ်ယောက်ဖြစ်အောင်ကြိုးစားပါမပြတ်သားတဲ့မိန်းမဖြစ်အောင်မနေပါနဲ့ဆုံးဖြတ်ချက်ချပြီးရင်နောက်ပြန်လှည့်မကြည့်တတ်တဲ့မိန်းမဖြစ်အောင်ကြိုးစားပါအရာရာရှုံးပေးတတ်တဲ့မိန်းမဖြစ်အောင်မနေပါနဲ့အရှုံးတွေကသင်ခန်းစာကိုယူပြီးဘဝခရီးကိုစစ်နိုင်တဲ့မိန်းမဖြစ်အောင်နေထိုင်ပါမျက်ရည်လွယ်တဲ့မိန်းမတစ်ယောက်ဖြစ်အောင်မနေပါနဲ့မျက်ရည်ကြာတိုင်းကိုယ့်မျက်ရည်ကိုကိုယ်တိုင်တုပ်ပြီးပြုံးနိုင်တဲ့မိန်းမတစ်ယောက်ဖြစ်အောင်ကြိုးစားပါအချစ်တွေအလွမ်းနေနဲ့အချိန်ကုန်နေတဲ့မိန်းမဖြစ်အောင်မနေပါနဲ့အချစ်ဆိုတာမရှိမဖြစ်မဟုတ်ဘူးဆိုတဲ့စိတ်ဓာတ်နဲ့နေထိုင်နိုင်အောင်ကြိုးစားပါအိမ်နောက်ဖေးမှာဘဝကုံဆုံးတော့မဲ့မိန်းမတစ်ယောက်ဖြစ်အောင်မနေပါနဲ့အိမ်ဦးခန်းမှာအိမ်တော်ဦးစီးကိုလမ်းပြပေးနိုင်တဲ့မိန်းမတစ်ယောက်ဖြစ်အောင်ကြိုးစားပါအတိညာဉ်မဲ့တဲ့မိန်းမတစ်ယောက်ဖြစ်အောင်မနေထိုင်ပါနဲ့အတိညာဉ်ကြွယ်ဝတဲ့မိန်းမတစ်ယောက်ဖြစ်အောင်ကြိုးစားပါတန်ဖိုးမဲတဲ့မိန်းမတစ်ယောက်ဖြစ်အောင်မနေထိုင်ပါနဲ့တန်ဖိုးကြီးတဲ့မိန်းမတစ်ယောက်ဖြစ်အောင်ကြိုးစားပါတကယ်တော့လေအနာဂတ်မှာအမေဖြစ်လာမယ့်အမျိုးသမီးတွေပဲထက်မြက်ဖို့လိုပါတယ်